တွဲဆံပိုင်ဆိုင်သူတွေဟာလိုင်မာမျိုးကသူတို့ရဲ့တွဲဆံတွေကိုဖျားတခင်ကောင်းကြီးပေးတာကိုခံမှုအတွက်စက်တင်ဘာ30ရက်နေ့က Saint Francis of Assisi ဖျားရှိခိုးကျောင်းမှာပွဲကျင်းပခဲ့ပါတယ်။လူအုပ်တဲသေးလေးဟာတရားတော်နာကြားဖို့ကက်သလစ်ဖျားကျောင်းရဲ့အပြင်ဘက်မှာစုဝေးခဲ့ပြီး Franciscan ဖုန်းတော်ကြီးကမွန်မြတ်တဲ့တန့်စင်ရည်နဲ့တွဲဆံတွေကိုဖျားပေးခဲ့ပါတယ်။ဒီနေ့ရဲ့ပွဲတော်မှာပါဝင်သူတွေထဲမှာ Freddy Fernandez နဲ့သူ့ရဲ့အိမ်မွေးပရိသတ်ကျက်ဖလည်းပါဝင်ပါတယ်။ဒေသခံတွေဟာသူတို့ရဲ့အိမ်မွေးတိရစ္ဆာန်တွေကိုကောင်းကြီးပေးခံရရင်ကျန်းမာရေးကောင်းတယ်လို့ယုံကြည်ကြပါတယ်။